จ้าท่ากองก็ใจเจ้าทุ่งเงินนี่ไปไหนวะเนาะไปงานเสร็จเลยวะมาจิกุเรียบเลยเก๋ฮัลโหลฮัลโหลสวัสดีครับทุกคนอินเตอร์เน็ตที่ดูเราเพื่อนที่ดูไลฟ์ไปเลยเนาะลาตาเราดีป่วยอ่ะเนาะนี่ไม่เนี่ยป่วยเปียเนาะกูบอกกันที่อ่ะเนาะกูบอกกันมีอยู่จนสู้ก็สู้นะไม่สู้ไม่สู้တော့ไม่ดีงาพองก็สู้กูนี่โอเคมาก็ทุกๆว่าดีป่วยอ่ะทุกๆป่วยมาเนาะจนที่อ่ะน่ะเส้นปีลาแล้วไม่ดีอยู่ยาพองนี่เนี่ยก็ใส่เป็ดนี่โอ้บ่ดีอยู่อ่ะนี่บ่ดีเอซ่าแล้วซ่าจริงเนี่ยเราดิมาไลค์ก็เลยล้วนนี่รู้อะไรดีบ่เลยเล่นชื่อตองเลยโอเคบ่ดีโอเคโอเคอันนี้ไม่ได้นะเออที่อะไรเซ็นบีร้านนี่เนาะอันนี้แหละกงนี่อ่ะอันนี้แหละตีนได้เนาะกูกินกูหม่องนู่นเนี่ยมีพันธุ์แท้เท่าไหร่มาคุณพามีแต่คนนี่นะจะเราไล่ล้วนจริงมองนี่อย่างนี้มองเจ้ามองนี่อย่างเจ้ามองที่ชาพงเนี่ยจีไรชินดีพงน่ะมั้งตามีรู้น่ะกว่ายาเลยยาผมไม่ยาเลยไม่ได้น่ะเฮ้ยฮัลโหลหิวฮัลโหลเอ้ยไม่เอาสิ้นอยู่แล้วใครเอ้ยจ้าไม่เอาจะเจ้าไอ้ตําน่ะดูเนี่ยครับนี่เราก็ไม่รู้ครับจะมาแล้วเอ้ยว่ะก็ก็อะไรเดี๋ยวเราก็เดี๋ยวว่าพี่ทำไรด้วยอะไรไหมเขาบอกเนี่ยเนี่ยโคตรสาวกูติสาช่วยโยกุ้งให้มาสาวนี่แหละกูติสาเนี่ยก็เท่าเราอยู่เราจะขายของงานอะไปดีอะไอ้พวกนั้นจริงไหมครับว่าเนี่ยมาโอเคกระโดดลิ้นในจังหวะเดิมกระโดดยาขับไปกันเนาะวันนี้ไม่ใช่เดือนปีกูกระโดดในปีนี้วันที่ป้าไปดูนาเลยแหละป้าไปสุพรรณบุรีนาเลยกูกูจะไปกันนะแล้วโอ้บ้าแล้วโอ้บ้าปรมาไปสุพรรณบุรีนาเนี่ยดารุอดีเหรอโอ้เลยเบ้ากูไปกินข้าวเบียร์นะไปกินทำไมตาซ่าเลยหมูจีบ้าไรลุยก็เงียบตัวไปเข้ามาเนาะยิ่งๆเนี่ยยังๆเนาะอ่ะละอ่ะซีโร่ซีโร่ตรงนี้ตรงนี้ที่เอาตรงนั้นมาไม่ได้วันละบาทแต่ยังซาบิตอนนั้นมาลงปอดตัวเองวันละบาทโอ้โหไม่ได้เล่าไม่ได้เชื่อชื่อไม่ได้เล่ามาเข้ากูยี่คุกย้อนนี่ละกินเลยมาบ่เนาะกินยังไงเนี่ยง้าบ่าวตัวน่ะต้องยันยันว่าต้องนี่ต้องนี่ไปมาด้วยยันยันว่าก้อนนี่แหละเนาะแต่น้องทราบไปไปเท่าอีจ้ะแล้วว่ามาไปเล่นมาขอไปทุเรศด้วยกองกองซับไปบ่าเอาไปช่วยเบียร์ด้วยบ่าก้อนเลยแบบน้องทุ่งเงยปิดเชียงเลย
ကျွန်တော်ဘွယ်တော့မသိဘူးဗျာနော်ပြီးတဲ့တုံးတုံးဘွယ်ရတော့စုဖန်နိုင်ပါလေပေါက်သွားပြန်ပြီဗျာနော်ကျောင်းသားမှာပဲသူ့လက်ပါဘာပေးချင်လက်တူပါကျွန်တော်မိသွားပြီ။သွေးငယ်ပတ်တာတယ်။တတိလက်ပါ။လက်တပေါင်းရှိတယ်တပေါင်းရှိတယ်။ဟာမြဲလဲမက်ပွားယူပြောနေလို့။လက်တပေါင်းရှိတယ်တပေါင်းရှိတယ်။မက်ပွားတယ်လို့ကိုလက်ပါ။ဟာလေကြဲရနေအောင်ဆော့ပိုင်မှကြီးရအောင်သူတို့ကဒီနေရာဆော့တာဗျ။မူးရတော့ညာလာမြောင်းလောက်တယ်လေလေရတော့တော့ပါတော့ကောင်းလာပြီဆိုရခါကြတယ်ခင်ဗျာခင်ဗျာဘယ်လိုပြောရလဲတော့ကောင်းပြီညာဒီဘက်ကတလားဘယ်ကငါနဲ့ခိုင်ပတ်လို့နေရင်ဘေးကနေကောင်းလာတယ်ညာနဲ့ကနိုင်ကောင်းအဲ့လေဒီဘက်ဟိုရင်နေရတာကောင်းတာပဲကိုင်းနေဆောင်ရင်ဒီဘက်ကြည့်ရဖိုင်လာပါတော့လာပါတော့လာတော့လာငါကလည်းမပြောတော့ပါလားတော့ပါပါအပွဲလေးတယ်သူတို့ဒါလိုက်စောင့်နေရတယ်နည်းနည်းပွဲပန်းနေတယ်ခင်ဗျာ။ဘယ်ရောက်ခပြရလဲသွားတယ်။လို့ဆဲပါ။ဒီရသေးလားကိုဘယ်ဘက်လဲဘယ်ဘက်လို့ကျွန်တော်တော့ကွာ။ကွာဘီယာဘိုးပေးတာနော်ဘီယာဘိုးမယူဘဲနဲ့ကျွန်တော်ပြန်ပေးရကျွန်တော်ယူလိုက်တယ်။ပြောပြောပြမယ်ကွာနည်းနည်းအင်းဘာလဲဘာလဲဖိုင်လက်ဖိုင်လက်ပါငါဖိုင်လက်ပါရောင်းပါလိုင်းရောဟိုကြီးဟိုမှာပေါ့ဟိုကြီးဒီကောင်ကအားထားတယ်ဟုတ်ကဲ့အားထားရတယ်ဒါလည်းတော့တော့ကျန်တယ်တော့ချောမစားဘူးဟုတ်တယ်ဒါမခက်ဘူးဒါမခက်တယ်ဘာမှမခက်တော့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 ဘာမှမခက်ခိုင်းရမှာပြီးတော့ဘာနဲ့ကြာရလဲ။ဟေးခဏဘယ်မတင်းဘူး။တင်းလေတဲ့ဘွဲကနည်းနည်းတဲ့ဘွဲ။နည်းနည်းတဲ့ဘွဲဒီ။ဟေးတင်းတင်းဘာဘေးကြီးစစ်လက်ပါ။သူ့ကိုနေကြည့်ရပါဘာ။အဲ့မင်းကြီးကိုအဘိဂျင်လက်စစ်ပါ။ရောက်တာဘယ်လိုဆောင်တာလဲဆိုတော့ဒီတိုင်းပဲဆောင်နေတာလေးပဲ။အေး။အဲ့ဒီနေမှာကြည့်ရလို့နေနေတာ။စိတ်မပါဘူးလားတဲ့။စိတ်ပါလေကိုရဲ့။ဟုတ်ကဲ့မင်းကပါပြောနေ။အဲ့ဒီနော်။အားနေမှာ။တော်ပြီဗော။လိုက်လို့လားဒီတော့ကြာရလိုက်တယ်လေ။စစ်လက်ပါ။ကိုဘတော့ကိုဘတော့အတော့မတူနိုင်ပါလေတော်တော်စုဖန်နိုင်နေဗျကောင်းကောင်းစားပြီးဝေးသွားပြန်ပြီနော်ရှစ်လက်ပါအေးမင်းကြီးမင်းကြီးလောင်းကြီးလောင်းကြီးလေဟေကဲမောင်သားကန်တို့ကလည်းအလူတန်းတအားရရောပါခင်ဗျာနော်အလူတော်ငွေ9000ကျပ်ထည့်လိုက်ပါခင်ဗျာဟာလာနော်ဆေးဘန်းလက်ပါဟာလာနေရောနေရာတော့ဟုတ်လားရှင်းရှင်းနေပြီးတော့မတက်ကြတော့
ไม่ได้เจอจูเน่จูเน่ไม่รู้ไม่ได้เจอมาโคจิราก็คุณเยอะแล้วยอมมาเยอะปุ๊ดีทุกคนมาดีกว่ามึงยืนในตั้งอ่ะกูจะรอในยืนในเพื่อนฮะคนนี้เนี่ยเป็นอะไรวะลูกคนนี้เนี่ยเป็นอะไรวะลูกจันทร์รู้ว่าจันทร์รู้ว่าจันทร์ได้มาละตัวดูบลูเบคกับมึงกับดีสุดเลยบลูเบคจันทร์รู้ว่าทำไมยาลูกยาเลยก็ละอะไรตัวจันทร์รู้เลยแล้วมาข้าวจันทร์รู้ว่าจันทร์รู้ยาลูกยาเลยก็ละลิแกไปเจอเลยเราก็มีแบบเนาะคนละแม่ 0 ไปเจอเลยสู้เลยบ้างนะครับเนี่ยที่พักก็เรามองประมาณนู้นมันประมาณนี้เอาไว้ได้อยู่บ้างนะครับพายุพายุมันประมาณนี้เอาไว้มองประมาณนี้จะมาเรียนเลยมาไอ้รวยรวยเนี่ยขายได้แบบสองนี่ไอ้ยาโอ้ว่ามาทำเนี่ยมาเลยมาเลยมาเลยกลัวเท่าไหร่ไลก์อะไรไลก์อะไรไลก์อะไรพอดีสาวเนี่ยไลก์อะไรลุยเนี่ยทำไมอะไรสั่นโอเคมาสั่งมันมีบูรามดีกดตั้งไว้หมดตั้งไว้ในชิ้นลุยอะไรกูยอบยาละวะมอลเลมีไม่ใช่ใช้ไปเลยเฮ้ยไม่รู้นะกูจะยี่ไม่รับกูจะยี่ไม่รับไม่รับเท่าละไปเท่าไปก่อนเท่าไปไม่รับเท่าไม่รับเท่าโอ้โหชอบไปไม่ค่อยชอบไปตอนนี้ตอนนี้เราจะโอ้ยมาแล้วไม่ชี้เลยไม่ได้โอ้โหโอ้ยมาไปเท่าไปก่อนเท่าไปไม่ได้ก็แต่เราไม่รู้ไม่รับไปกูยังนะอะไรเลยพี่เราไม่เอาไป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 ยาไปเลยยาไปเลยน้ำมาแล้วพี่ต้องน้ำมาใช่แล้วนะไปเจอสุดาจอมโหดยาไอ้หน้าพ่ออาลีนั่นเสียไปสุดเลยนะพ่อมาสักเล็บไปสุดเลยนะไอ้หน้าเด็กไอ้เรื่องเล็กๆอ่ะเอาไปเลยยังมาใช่แล้วป่าวไปอาพ่อเขาไม่ตื่นเอาไปกินดิเดี๋ยวไปกันยี่ตอนนั้นไม่เป็นไรสิบวันไหนเนี่ยกูเรียนนะตอนนั้นไปสุดทางกรุงลีกาในตอนนั้นเลยยังไม่ได้ทำอะไรนะงาปูเราอยู่ยังไงตอนนั้นเรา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 ตอนน
ဘေးကျ2000ကျော်သွားပါတယ်နော်အမခုနမ0ပါဗျကျွန်တော်တို့ကခုနမဒီဘက်ဓမ္မမမရသေးဘူးအဲ့ဒါဗီဂျီစုခိုင်းနေတယ်ကဲ7လက်ပါဗျနော်7လက်ကိုဗီဂျီ2000ကျော်ပောက်သွားတယ်ဗျနော်
စာမင်းချင်းလက်7ပါဘာတော့သေးကြပါရဲ့ဗျာဘာလို့မှမနိုင်ဘူးမတိတော့ခဏမစီလက်ကိုယူပြီးပြတ်ဆက်ဘာလို့ပြောပါဘူးကနှစ်နှစ်ပွဲတော့ဘယ်ရယူဘောင်းကဘာကတည်းကဟေးမဟုတ်ဒါနှစ်နှစ်ပွဲကြီးသုံးသုံးပွဲမဟုတ်တညာနဲ့ထွင်နေတယ်အေးဟုတ်တယ်ဒီဘက်ကျောင်းသားနဲ့ကောင်းကောင်းနဲ့အမကနမတိလို့ညနေတယ်ဒီလေးစောင်းရဆဲနေလားဆဲနေလားအေးဟုတ်တယ်အဲ့တော့ဒီကျောင်းသားဘာပဲကြီးလိမ့်မယ်ဆဲနေလားဟုတ်ဒီအားလိုက်ချင်ဘုရားလောက်ရတယ်โอเคเบี้ยเจียอาลุงบ่4000จ่อซ้าแก่เปียครับอาลุงเวอโลแล้วดีไปเดี๋ยวซุซุนะนี่เดี๋ยวเสียไปบาแล้วโอเคเปล่าเลยพี่ครับอาชิมาอ๋อโกบี้โกบี้อ๋อโกบี้ล่ะมาอีกครับအရှင်မဟုတ်တာပုံပဲရှိပါရနော်ဟိုတိုင်းရောကျောင်းသားဘက်ကအဲ့လောက်ပါနဲ့ကျောင်းသားဘက်ကကြေးထွက်နေတာကိုဘိုးလိုက်ရှေ့ဖဲပါဟုတ်ကဲ့ကျွန်တော်ပြောလိုက်ပါရနော်ကောင်းပါလေဗျာနော်ထွေးငယ်ဘယ်ပြပညာရိုက်ပါလေနော်7 လက်ပါလက်7ပါတော့ရေးရတော့ဟေး17ပါဘေးကြီးကတော့လက်ကားခေါ်ပေးနေတယ်လို့ပဲနော်အကောတော့တားပြောတာပဲလို့ကောင်းပါလေနော်သွေးငယ်ညက်တွန်းဖြစ်တယ်ဟာလေအားလုံးကသွေးငယ်တော့ကောင်းတယ်နော်မင်းငါရတော့ဟာတော့ဘာလို့လဲဘာတော့တော့တယ်မဆက်တော့ဘူးနော်ကျွန်တော်အော်ရပါမယ်အော်ရပါမယ်စောက်တယ်နော်17ပါဗျာနော်27ပါဘာကြီးထိုင်းဟုတ်တာမသိဘူးပြမေးကြည့်ပြခဏလာရတာတော့မသိနိုင်တော့တော့စုဟန်မူလီနိုင်တော့တယ်အဲ့ကောင်းနေပြီနော်ထွေးငယ်ဖွဲ့ချင်းထွေးညူကလည်းထွေးညူပါပဲညာနော်ကျောင်းသားလည်းကျောင်းသားလည်းကျောင်းသားပါပဲမရောငါနာမည်ကျောင်းရရထွေးညူဝိတုဟုတ်ပါထွေးညူမီးပြီဗျာကျန်ကျောင်းတော့မီးသွားခဲ့တော့အေးတူပါအေးတူပါကျန်ကျောင်းဆိုလို့လေးပေါ်မှာပြန်ဝဲနေတာပဲဗျာအေးတူပါအေးတူပါဗျာနော်ဒါရီလောက်ပဲမဟုတ်ပါဘူး။ကလေးကလေးနောက်နေဆိုတော့လွတ်လွတ်လွတ်နေလေ။အာမေကိုလီကြမယ်တရားကဏ္ဍ။အေးဝါကောင်းနေပြန်နော်ထွေးငယ်စားပဲတိုက်အားလဲကြောက်စီရတယ်။ထွေးငယ်မိသွားခဲ့ပြီ။ဘာပါဝင်ကြတာလားဘယ်တော့ပဲစူမန်ဂူလီလည်းပါတော့ရောရှောင်းမိတယ်ចောင်းသားကိုဟုတ်ပါတယ်ဗျာနော်စူမန်ဂူလီနိုင်ပါတယ်ကိုကြီးပထမပါ
တော့ဒါလည်းခါလာလိုက်တယ်တော့တော့နေတယ်ညီလေးညောင်းနေတဲ့ဆိုပါကျင်းလိုက်လို့ရတယ်ကျွန်တော်ဆက်နေတယ်ဟာလေးရှင်းပါတက်ခွဲလိုက်အေးဘောတော့မင်းလားရောင်ရောင်သဘောပါနဲ့ဖမ်းလိုက်ရအောင်ထွန်းငယ်ထွန်းငယ်ထွန်းငယ်ဥပါတာတာထွန်းငယ်အတီတော့မရောက်တခိုင်းပြောတော့တယ်အတီတော့မရောက်တခိုင်းတန်ပြောတာအတီတော့ဘောလုံးဝသူ့ပြည့်ချင်းနေတယ်ဒီရမှာမသားတော်ချစ်ပါဦးရေညာကောင်းတယ်ဗျာနော်ပိုက်မကြောတာတခုပါပဲနော်ကျွန်တော်တို့ပဲမစောတော့တော့နေမကောင်းတော့ကျွန်တော်မပြောင်းဒီမှာပဲနေတယ်လို့မပြောင်းဆိုတော့ဘာမှနေရမှာတော့မခေါ်ပါဘူးလို့နော်မောင်လေးကျွန်တော်ကဝင်ဆော့ပြလိုက်ပြီလားမောင်လေးငါကြည့်နေတယ်ဟုတ်ကဲ့ပါဗျာဘာလို့ပြောရလဲမသိဘူးနော်လို့ဆော့တယ်အဲ့ဒါရင်ဘုံအားမရှိတော့ဘာမှမရှိလားဘုံအားပဲရှိတယ်10ပဲရှိတော့ဟုတ်ကဲ့ဖြုတ်ချင်းထိုးတာပြီးထွင်းငယ်ဒီမှာကိုတော်ဘုံ၅လိမ့်မရဘူးမိသွားပြီးထွင်းငယ်ကျွန်တော်ဆက်ပြီးပြီးတော့ဆက်ရပြီးမှရှင်းရမှာအမှတူးလက်ပါဗျာအလုံးကျော်၁၄လိမ့်ပဲဒါကိုရိုးတော့လောင်းလိုက်နိုင်ရနော်ညင်ချင်းခွင်းတော့လောင်းလာတော့ရေးရမယ်ထိုင်လောင်းလာနော်နော်ဒီမှာပြီးလိုက်ပြီကောင်းလိုက်တာလေနော်ထွင်းငယ်ပြောကြရအောင်ပြောကြရအောင်ဗျာအသက်မပါဘူးမင်းပြောတာကြီးမှန်တယ်ပြောတာကြီးမလတ်တူးပါအဲဒီလိုဆက်လိတိလေးလေးချင်းပါဆက်လိတိပြန်လေဒါပဲမမလေးဖြီးပါဦးမင်းဒါကြတော့ရှင်းနေကြတယ်နေရောအဲ့လိုများနေအဲ့ဒါရောအဲ့ဒီဘာတောင်းမပါဘူးမဟမ်တောင်းမပါဘူးတောင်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 းတာမိသွားပြီဗျာနော်ကျွန်တော်မှဆက်လီးပြီးတော့ဟောဟောဆက်လီးတောင်းတာပေါင်းသွားပဲတူလက်တူပါလက်တူပါဘယ်ကင်းနဲ့ဘလာရတာအကြီးနဲ့ဥတော်ရဲ့အမှန်နည်းနည်းချုပ်ပြီးတော့ကျွန်တော်မကြီးတော့ဥဆုံးပြီးတော့လေကျန်ကြီးရေအောင်းဒီတွေဟိုကံလေးမှာစောင့်နေတယ်ဘယ်လိုမဆိုင်ဟုတ်တယ်တားကြီးမှာဆက်လေးလေးကိုလောမှာပါတယ်ဟုတ်ဆက်လေးလေးတွင်းငယ်မိသွားပြီရှင်ထွက်သွားတယ်ဗျာနော်ဤဆယ်လီယာနိုင်ငံကစီးသွားပြီဆိုတော့နောက်တစ်ခေါက်တော့မိပြီအာအဲ့ဒီကတော့ကျောင်းလာတော့တယ်ဘာလို့လဲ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 ကောင်းကြည့်ရတယ်ဒီကားကြီးကောင်းတယ်အဲ့ဒီအဲ့တော့ရရမှာမဟုတ်မဟုတ်မဟုတ်အဲ့ဒီရပဲအဲ့ဒီရပဲလို့ကြာကောင်းပါတယ်ကွာနော်ကျောင်းသားလည်းကောင်းလို့ဒီရတယ်ကောင်းပါတယ်ဟုတ်ပါဘူးဒီကားပဲအော်ပဲရပါပဲစီးပါရည်နော်ဘောင်းတော့ဟုတ်ပြီဒီလည်းငါလည်းလို့ငါလည်းစီးတယ်အကောအကောကောင်းတော့မနေ့ကဒီကရတန်းဆက်လေးလေးပဲကြည့်။ကျောင်းသားဘတ်သွားတယ်။မင်းကကျွန်တော်တို့ယူလာတဲ့ငါးသောင်း။ငါနဲ့ပဲလက်ခံလိုက်မယ်။အပြတ်မိတော့နော်။အခုကျွန်တော်ညာညာမပြန်ပြီးတော့မလား။အခါရမှာယူလာနော်။ဘောင်မူတမ်းဝင်စကားတွေလိုက်လဲမအောင်ပြောပါနဲ့။မင်းမင်းဆက်ပါလိုက်ရမှာ။ဆက်မိတယ်နော်။အဲဆိုင်ကျွန်တော်လေးလေးတဲ့စကားပြောနေလေ။ဆယ်လီကျန်သေးတယ်ကျောင်းက။နေနေနေ။ 3 လက်ပါ။ 3တွင်းငယ်တဲ့တွင်းငယ်ဘာလို့ပြော။တွင်းငယ်မလို့တွင်းငယ်ဖြစ်နေ။ကျွန်တော်ကြီးတယ်။တွင်းငယ်။အေးเฮ้ยอ่ะมันมีเยอะๆนี่เมเมอภุปะเกงอ่ะช่วยยกละไลน์มาไล่จ้ะตะแกจ้ะไปนะไล่จ้ะมันมีแล้วจ้ะมันเนี่ยเปลี่ยนถั่วไปแล้วตัวโรจีเนี่ยเนอ่าตีซะหมดว่ะอ่าเน่ลงไม่อ่ะงานมาที่จ๋าก็ไม่ทีเน่ลงไม่อ่ะคุณน่ะเว้ยอะไรโอเคโอเคครับดีใจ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 ครับဘာသာချက်လုတ်သွားလို့ဘယ်နှစ်နိုင်မလဲအလုံးကဒါနေ့တိုင်းရှင်းလို့ဆက်နိုင်လို့ဖြစ်တာအားမပြောက်ပါဘူးလုံးနဲ့ရအောင်အေးဟယ်လိုလို့ဆိုဝါဒီကတူဘုံအင်တာနက်ရှင်နယ်ဒေါက်တာဖီယန်ပြန်လဲကကြိုဆိုလိုက်ပါတယ်ကနော်ဘိုင်းကြတော့ခဲ့တယ်ဗျာကျွန်တော်ညီမောင်ကျွေးကြီးကသွားနှိမ့်လိုက်ဘိုင်းကကျွန်တော်လက်လေးနဲ့မတော်စားထိပါလားအားကြီးနေချလိုက်တယ်
ဒီဘွေကတော့တကယ်ဟိုကြောက်စရာကောင်းတယ်ဗျာကောင်းကောင်းနဲ့လိုင်းတန်ရကျောင်းသားပေါ်မှာဘောစီတွေရဲ့ယုံကြည်ချက်ကြီးကတကယ်ကိုကြောက်ခမန်းလေးနေပြီနော်7လက်တောင်မှာဘေးကြီးကိုဆွဲပလိုက်တယ်နင်းတာမဟုတ်ဘူးဗျာနော်ငါးလုံးတသိန်းလောက်ကြီးဖြစ်သွားခဲ့အဖမ်းမဲလေဝေးသွားခဲ့ပြီအေးခိုးတန်းတယ်နော်ပုံမှန်တင်လေးခိုးလက်ပါအမကရာကွာနေညစာပြန်အောင်မှာအမကွာနေတော့ဘာလို့ရေးရတာမှာကိုမိမှာကိုကငားမှဆိုခဲ့ပြီမှန်လာကြတင်กว่าတယ်เนาะတော့ကအမရမ်းกว่าတယ်လေအော်မာရီကွေးငယ်ဟုတ်တယ်တော့ပြည့်ရတာပြည့်ပြတ်တော့မောင်အောင်နှိမ့်ချပလိုက်တယ်သူက follow ကြည့်တယ်ဟာကိုနှိမ့်လိုက်တယ်အဲမဲ့ပြန်ပြီးမနှိမ့်ပြီးတော့နှိမ့်တာကိုရမထိဘူးမထိအောင်ကိုထိတယ်မသွားတော့သွားဘူးမိမိဟဲ့တောင်းတော့ကောင်းရဲ့အောက်တာအောက်တာကျန်ကြောင်းပွင့်နေဘောခတ်ပြီကျန်ကြောင်းထားလဲဆို3ပွဲပါပြီနော်ကဲမှတ်ကတော့ဖိုးတန်းပါနော်ဒီတာဒီတာ4မှတ်10မှတ်ပါပြီနော်ခုနမှတ်0မှာတော့မှဒါဟိုဘက်ကဘောစီဆွဲတယ်ကြောက်စရာကျန်ကြောင်းမထားပြီးသွေးငယ်ပွင့်ရချင်းနေနဲ့မြောက်နိုင်တာအကြောင်းသားပေါ်မှာယုံကြည်မှုကတော့တော်တော်ပြင်းထန်တယ်လို့ပြောရမယ်ဗျယုံကြည်ချက်ကြီးရဲ့ဆရာအားမဲကဏ္ဍမားတွေနာမည်တခုပြီးစောက်ထားတာကောင်းတဲ့အတွက်ကတော့ဘောဒီတွေယုံကြည်ရဲ့တယ်လေကဲသွေးငယ်ကတော့ကိုမေကိုပြန်မှန်သွားခဲ့ပြီဗျာဆိုင်လုံးလေးဆိုမပေါ်နေညကစားသမားတွေအတိအတာအပိုင်မလို့ကိုပေါ်စားလို့ကိုရိုက်တော့ဒီလုံးနေတာကိုဘယ်လိုပြောမလဲလွယ်ကူလို့အပြင်းဘယ်လိုပြောမလဲအဲ့လိုပဲပြောပါရအောင်ကဲအမှတ်ကတော့ဖိုးလက်ပါဗျနော်ဖိုးတန်းပါအမှတ်ကနော်ကျွန်တော်ကိုကြီးကိုကြီးကိုကြီးဟုတ်ပါတယ်ဗျာနော်ထွေးငယ်ကခလေးလေးပါဟုတ်ပါတယ်ထွေးငယ်ခလေးလေးပါဗျာတန်းဖိုးပါလေနောက်ကထောက်ခံဝေးငယ်ချုပ်ထိုးတာပြီကောင်းကောင်းမာတင်လိုက်ပြီလှိုင်းတဲ့အကြောင်းစားကောင်းပါတယ်မင်္ဂလာဟုတ်တယ်ဗျာနော်မင်္ဂလာမင်္ဂလာပါကိုကြီးဆိုင်ကိုကြီးထွေးငယ်နဲ့ကလေးကိုကြီးဟန်လီဒီလိုဝိုင်းတာကဘာလဲဆိုင်နေတာပြောတယ်ကျန်ကြောင်းမာနေလိုက်ပြီအောင်းမာတဲ့ထွေးငင်နော်တန်းဖိုးပါပဲဗျအမှတ်ကတော့ဆယ်မှတ်လေးမှတ်ပါနော်ကျွန်တော်ဟိုးလက်ပါကြီးရှိတယ်ကွာတိတ်ဆိတ်နေထွေးငင်ပြန်ချုပ်ထိုးထားပြီနော်ကျွန်တော်မတင်ထားပြီလေပေါ်မှာဘလော့ဆုံးနေចောင်းသားကောင်းပါလေနော်ဘင်းငယ်လည်းတိတ်မနိုင်ရဲ့လားအရင်ကရိုက်ချတာလေငါချမ်းပိတ်ဘင်းငယ်တခါဟိုနည်းဘင်းမှာပုံကြောက်ပါတော့ကောင်းလာရိုက်ချနေတော့ဘင်းငယ်ရတာတယ်ဟာမင်းဒီလိုဘလော့တန်းပေါ်မှာရှင်းထားအောင်ဒီကရိုက်ချပြီအိုက်ဘွေကကိုလိုင်းမနှင်းနဲ့ကောင်းစားနာဘွေအဲ့လောက်ကောင်းမှန်မှာလူတော်ကနေတော့မင်းသားနဲ့လူလိုပဲတိုင်ပေးရနေပြီကြည်မြင်ရရရှိနေတယ်မြေကြီးခွင်းမို့ဒီလိုတမန်တော်လဲငွေးဆိုမလွယ်ဘူးကောင်းသားအဲ့လိုမျိုးခြေစစ်ကနေလို့ရိုက်ချပြန်ကျန်ကြောင်းမိသွားပြီမာတင်ထားတယ်ကျွေးငယ်ကဲအိုက်ဘွေမှာစုံရင်တော့မတူပါစကားပြောပါမယ်လို့ fight တန်းဗျအမှတ်ကတော့တဖြည်းဖြည်းနဲ့ကျွန်တော်တို့လည်းမပြောဘူးမတူပြင်ရဲပြောတယ်ပြောတာတော့ပေါ့ပြောပြီးဟိုက်လက်ပါစားမွေးရတော့ဒါယူမိုက်တယ်လို့တော့ကျွန်တော်ကတော့ထင်မိတယ်အမှတ်တမတ်မမရသေးပဲခုနမှတ်ပြီးပြီးတော့ဘေးကြီးကို9000တသိန်းလောက်ဆွဲပလိုက်ကဲစစ်တန်းပါတော့ကျွန်တော်ပြောလို့ပဲစစ်တန်းဗျာတကယ်လို့ဒါဘောဇာကြီးတွေရဲ့လောက်ရကတော့ဒါယူမိုက်တယ်လောက်ရတခုတော့ကျွန်တော်ကတော့မြင်မိတယ်ဒါကတော့သူတို့ရဲ့ကစားသမားတွေပေါ်မှာလုံးဝချွင်းချက်မရှိဘူးယုံကြည်ထားတာ 100% နဲ့ထက်အောင်ကြော်ပြီး 130 နီးပါးလောက်ယုံကြည်သွားတယ်လို့ကျွန်တော်ကမြင်မိတယ်ဗျာကိုတို့ပဲစဉ်းစားကြည့်ပါဘယ်ဘောစီကအဲ့လောက်ဆွဲရဲမလဲကျွန်တော်ပြောတာနော်အာအီးနေခဏမရှင်းပါတော့စိုးတယ်ဘယ်လိုလုပ်ရတော့မလဲကျွန်တော်ဘာလို့ဆိုတော့ခဏမတမတ်မမရသေးမနေအောင်ဆွဲတာ
ငါတော့ကြောက်တော့နေပါတော့เนาะဒါစီအောင်ပတ်ခဲ့မာဒီနေခွေးငယ်အော်မာနေမကတော့တန်းစစ်လာမင်းတန်းဖိုက်တာတန်းစစ်လာတန်းစစ်ပါတန်းစစ်เนาะဒီလေးပကင်အလောက်ထွက်သွားပြီဟုတ်တယ်ပူကြီးကျွန်တော်အလောက်ထွက်လိုက်ပြီပြေနော်ပူကြီးအကောက်ဟုတ်ဟာကောင်းလိုက်တယ်အင်္ဂလိပ် ပူကြီးကောက်ကတော့ချက်ပစီပူကြီးပါဗျာနော်။တောင်းသားပန်းနဲ့နေနော်။ဟုတ်တယ်ဗျာ။ဒါတော့တကယ်ဟိုဒါမောစီတွေကကစားသမားတွေကိုချွင်းချက်မရှိကိုယုံကြည်ထားလို့ဒါတလောက်ကတော့ဆွဲတာပဲဖြစ်တယ်ဗျာ။ကစားသမားတွေရဲ့နာမည်နဲ့ဘုံသိခါတွေကလည်းအဲ့ဒါစကားပြောတယ်နော်ကျွန်တော်။မိသွားပြီ။ကြောင်းသား။ကောင်းလိုက်တာဗျာ။ဆယ်မီတန်ပါ။ကဲ။ဘလို့တွေဖြစ်မလဲ။ တူတူပွဲပါဆိုတော့လေပတာကောင်းတဲ့အကြောင်းသားကိုတွေ့ပေးထားရင်လည်းတောင်းတောင်းကတော့မလွယ်ဘူးဗျာနော်။ကဲဘယ်ကြီးတွေရှိလဲဗျ။ဟုတ်ကဲ့ဟုတ်ကဲ့လာပြီ။ဘယ်ကြီးတွေရှိကြလဲ။ကျွန်တော်တို့ဆေးပင်တန်းဆိုတဲ့အနေထားကိုရောက်ရှိခဲ့ပြီဗျ။ရှင်းရှင်းလေးဆိုတာဗျ။ရှင်းရှင်းလေးဆိုတာ။ဒီရမလားကြောင်းသား။အောက်ကိုကြီးမော်လမြေကယူမဲ့လူရှိရင်ကျွန်တော်ပြောမယ်နော်။ကဲကဲကဲကြားလိုက်ခ
경사 엄마래 너 세빈 때문에 뭐라며 이름에는 뭐 시대고 이거 ဟုတ်သားပြီကောင်းကောင်းမိသွားပြီမတင်ထားတဲ့လိုင်းသာအကြောင်းသားပြင်းနေမိသွားခဲ့ပြီပြန်နော်ကဲဖိုက်တော့သွားခဲ့တဲ့တို့ကတော့7 เออนี่เลยครับโอเคกองๆซาปิดเปียเนาะครับๆลงชาไปดาบีเจนจองมาเรนดาเนี่ยมีตัวเปียมีโจษาดีเด้กองมาเลยเปียเนาะเจนจองมาเรนไล่ดีกองมาเนี่ยดันเซ่ไปมั้ยเปียเนาะเจนจองอ่ะมากก็ มาดับมังกรอดันเซเว่นมาไปไปมาโหท่าบีกองๆมาเดินไล่บีจองตาแกไดงก็รอฟอร์มหมดพี่พันท่าน่ะตุ้ยเลยเว้ยเนาะไทยออกแล้วพี่ไทยมันออกแล้วกูรอไทยออกแล้วไทยออกแล้วพี่ มอลเมียนชิ้นขนาดเปียงชิ้นเนี่ยปริตติอาเปิดาย่ออ่องลงนี่เลยโหชิ้นซ้ํามาด้วยอาอีลงไปไล่บ่าอ่าတော့ကျွန်တော်တို့ကျန်ချောင်းရဲ့မိကြာတခုလို့ပြောရမယ်เนาะကျန်ချောင်းကတော့သူကရှုံးရှုံးနိုင်နိုင်အဲ့လိုပြုံးလေးရှိတယ်ပြန်เนาะခေကြီးမဆွဲခင်ကကောင်းကောင်းနဲ့ចောင်းသာဖန်းချင်းတွေကြီးရကြည့်ရင်တည်တယ်အမှတ်တွေဒီတိုင်းပေးတာမဟုတ်ပါဘူးဟုတ်ကဲ့ပြန်เนาะတုံးရောက်ပွဲကမော်လမြိုင်နိုင်
say my mom. Queen is Roger Supan Bully Queen, you know.
马林他的叫他哎谁哎谁哎呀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 哎你把葫芦块在哪里了吗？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 你把葫芦块马林他的来打招呼啊！刚来的呢，谁帮谁帮的呢？不应该干单独这些个发展的吧？江江啊，来来打马的要路搞么嘛？好办的，江江啊，老老的，吹你阿里飞机个阿里呢？打比我比看一看呢？个啥马的要路秘密吧的呢？那是的，台内个要的个啥马？民族的嘛，吹个江江，打刚刚路属于呢？อ่ะตอกอซามาเลยตลอดเลยกินเนี่ยกระดามาฟิสิกเกไปใส่เนี่ยตลอดปี้วะไม่ป่าวจ้ะเยี่ยมๆเนาะโกจ้อมาป่าวเนาะโกจ้อก็โอยอยจ่อยอเนเน่ตอกบาเลยเนาะบียาเล่บาเลยฉะบาเลยพี่พี่ฮะทวินเนี่ยมีตัวพี่เอทวินเนี่ยตัวตาลูกเนี่ยทวินเซบามาอ่ะทวินเซบามาเปียเนาะจันนี่ล่ะพี่ลูกจันนี่ล่ะลูกแต่แกโอ้ด่าเนาะยูไมเต็ดเลื้อยเลื้อยทุกคู่โหลเหมี่ยมี่เลยเปียบาโลเลยตัวเซบีเล่สู่ราอีอ่ะอะยังมาน้องเนี่ยเราปวยตะปวยเย3ตะฉิ่งตะวะนี้บาเราขึ้นมาอีเนาะจองอารามาด่าเราตัวเองไทยနိုင်ငံอ่ะเนาะชิงขัดเนี่ยยิงว้าตะคู่โหลบาเนาะโยนนี่ได้เนี่ยเอ้ยโหลแม้ဖြစ်ပါတယ်โหลแม้6โหลเลยก็มา6မျိုးပေါင်း185မျိုးတော့ရှိပါတယ်เนาะเอ้ยผิวเว่ยပြောมาเฮ้ยเซ่เฮ้ยเซ่กองกองว่าไม่ชี้ดอกไก่กวนกระวีตั้วแกเนี่ยบ้าแล้วสิเนาะเซบีนกวยขึ้นนี่ดิมาดิกวยมีกวยชี้ออกขึ้นชะดอกมากวยละดิแล้วเซบีมาบีจีซวยจ้ะดอกล่ะกวยแล้วเซบีมาบีจีดิซวยล่ะมาละกုံมั้ยเราไม่ใช่เส้นน้ำมันตัวเราคุยไม่จีบไปไหมเส้นน้ำมันคนน้ำมันตัวมาจีเดียวยาวตัวอีกเนาะก็ลงยิงมิงลาบาพี่อะไรโอเคมิงลาบาปุ๊ดที่สายยีเนาะตอนนี้เนี่ยเนบ้าบ้ากูโดนเล่าทำไมใช้เส้นมือหรือเปล่าใช้เส้นมือว่าแล้วลีบยาเราอ่ะยูเราไม่รู้แต่ตอนนี้เราအကိုေခုနမတ်ဆက်နမတ်ကိုမော်လမြိုင်ရတော့ရှိတယ်ဒါပေမဲ့အကိုကလိုင်သာအယူမယ်ဆိုတော့ကျွန်တော်ကတော့မယူသေးချင်တော့ဘာဖြစ်လို့လဲခုနမတ်ဆက်နမတ်ဖြစ်နေလေ10မတ်ရဲ့အထက်မှာဆိုတော့လုံးဝအန်ရည်များသွားပြီဗျဒါတော့ကိုစိတ်နဲ့ကိုပဲစဉ်းစားဆုံးဖြတ်ပါတော့တကယ်လို့ကိုယူမယ်ဆိုတော့မော်လမြိုင်ဘက်ယူမယ်လို့ရှိတယ်ကဲမှတ်ကတော့7တွဲဗျာနော်ပင်ငယ်တလုံးချပေးပြီးကြံကြောက်အတူလေးမနေနိုင်ခဲဘရော့စင်သွားတာဖြစ်တဲ့အတွက်တွဲဆဲပန်းပါဗျာနော်ဟောင်းနေမီမမီအဲ့လိုပဲထိုးထားခဲ့အဲ့ဒီလိုထိုးထားခဲ့မှာကျွန်တော်ပြန်ရုံးလာရတာဘယ်လိုပြောပါလဲဟုတ်ကဲ့ကိုကြီးဟုတ်လားကိုကြီးအမှန်ကကွာနေကိုကြီးမင်းကဒီနေ့ကတော့ပဲဇာယောင်ဆဲနေတယ်ဒီနေ့ကတော့ဇာယောင်ဆူကြီးကတော့ဇာယောင်ဟုတ်ပါဟုတ်ပါဟုတ်ကဲ့ကိုကြီးဟုတ်ပါဆူကြီးကတော့ပဲဇာယောင်ဟုတ်ရောပါလိမ့်မယ်ရောက်ရောက်ခံစားချက်ပေါ့ပါဟုတ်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 ပါဒီဘဝပြီးသုံးရောက်ပြီလားဟဲ့တော့အဲဒါချောလို့မလို့တကယ်ပါပဲဘာပလာမြေလူဖြစ်နေပြီတော့ဘုရားနော်ဘုရားကြာပြီးဘုရားအဲ့ဒါကြီးရောက်ပြီလား
ตอนนี้อ่ะจะทําบ้าบ่หมดแล้วทีนี้บีจี้ซวยแต่แกเจ้าเสี่ยวบ่ไม่เข้ากับกูไม่ท้วนน่ะอยู่นิ้วตัดอะไรไม่ได้อ่ะไม่ปูอ่ะบ่มาบ่มาตําแม่ไม่ละอ่างามแม่ส่วนดอสิคนน่ะแม่จี้หูคนน่ะแม่เล็บน่ะแม่ตําแม่ไม่อ่ะอะน่ะดองมาซวยเหรออ้าต้องฉอดดองล่ะต้องเสียดาเนี่ยโกลงลุเลยดาต้ายหลอกมาจะโดดแท้ เนี่ยบ่าวเหมี่ยวๆสว่าต้ายหลอกมาจีนเลยล่ะสุดแล้วตะเกวูดากะซาธรรมบ่มาดูรู้ตะเกวูยงจีลุไปเลยซวยเลยเนาะไปเลยครับจ้ะโอเคเออไปนี่จ้ะเนี่ยล่ะโกลงนู้นเลยไอ้หลูไปเปียเนาะตะฉิงก็ตะเกวูดาอยู่ไม่ๆเนี่ยต้ายหลอกมาเลยยูเอาไปชื่อเลยจะซาเกจ้ะนะเนาะโหท่านี่กูอีโหวีตั๋วเกเรตั๋วเซบันหุบบ่าเนาะ ဒီလိုမျိုးကစားသမားတွေကိုဗောဇီတွေကစိတ်ချယုံကြည်ရအောင်လောက်အောင်ကလည်းကစားသမားတိုင်းရဲ့စိတ်ဆန္ဒတွေပြီးရင်ကျွန်တော်တို့စိတ်တက်ကောင်းမှုမှုတွေကကျွန်တော်တရားပတ်စနစ်လောက်ရှိနေမှသာလေဒါဗောဇီတွေတဲ့ဒီလိုယုံကြည်ရဲမယ်ဗျာနော်ဒါတော့ကျွန်တော်ကစားသမားတွေကိုအတုယူစေခြင်းနဲ့ပေါ့နော်ကိုယ့်ရဲ့ဗောဇီတွေဟာကိုယ့်ဒီလိုမျိုးယုံကြည်ပါလားဆိုတာမျိုးတွေဒီလိုယုံကြည်အောင်ကိုကကြိုးစားန
ကျွန်တော်ကစားသမားတွေရဲ့စိတ်ဓာတ်ကတိတ်ကက်တဲ့ပတ်စံလောက်တော့သုံးစားလို့မရဘူးဆိုတော့ဘယ်ဘောဒီမှာအနားမှာကတ်ကံမှာမဟုတ်တော့ဘူးနော်အဲ့တော့ကျွန်တော်ဒီလိုကစားသမားတွေလေးစားတိုက်တဲ့ကစားသမားတွေကိုအတူယူပါပြီးရင်လေးစားတိုက်တဲ့ဘောစည်းတွေဒီမှာဒါခိုးလုံးမှာနော်ခိုးဝင်လာခဲ့ပါနော်ကျွန်တော်တို့ကဲဟုတ်အိတ်ပါအမှတ်ကားတော့ကျွန်တော်ဒီပွဲကိုကြည်ချင်းအဖြစ်ဒါကစားသမားငယ်လေးတွေပေါ့နော်ဒါကြီးပြီးတော့နာမည်တွေရသွားပြီဆိုတော့ကစားသမားတွေတော့ကျွန်တော်လည်းမိချောင်းမင်းရေကင်းပြသလိုတော့မလုပ်တော့ပါဘူး။နောက်တမဲ့ကစားသမားတွေဒီပွဲကိုကြည်ရင်အဖြစ်ကိုယ့်ရဲ့ကိုချင်းသိက္ခာတရားတွေကိုတန်ဖိုးထားပြီးတော့ဒါအတူယူတင်တယ်လို့ကျွန်တော်မြင်မိတယ်ဗျာနော်။ဒါကြည်နေတဲ့ပရိသတ်တွေနဲ့ဒါပညာယူရမယ်လေ။ဟုတ်တော့ဆယ်မှတ်အဲခုနှစ်မှတ်တမှတ်မှမရတာတော့ဘိုးဘကဆွဲနေဆိုတော့ဟုတ်တယ်မလားကျွန်တော်ပြောတာ။ဒါနောက်တက်လာမယ့်ကစားသမားလေးတွေကိုချင်းတရားသိက္ခာတရားတွေကိုကောင်းမွန်အောင်ထိမ့်သိမ့်ပြီးတော့ဒါအတူယူစီခြင်းပါတယ်နော်ကစားသမားတွေရဲ့စိတ်ဓာတ်ကကျွန်တော်ပြောသလိုပဲဗျာတိတ်ကက်တဲ့ပတ်စံလောက်မှသုံးမရဘူးဆိုရင်တော့ဘယ်ဘောစီမှအနာကိုကတ်ခံမှာမဟုတ်ပါဘူးနော်အဲဒါကြောင့်ကောင်းမွန်တဲ့စိတ်ထားလေးတွေနဲ့ဒါရိုးသားဖြောင့်မတ်တဲ့လေ့ကျင့်မှုအားတွေကိုခွင်းပြီးတော့အကောင်းဆုံးကစားသိခြင်းပါတယ်မနေ့နေ့ဒါကစားသမားစိတ်သက်ကောင်းမှသဘွန်သာဆိုတာလေအကက်ခံပါရှင်းရှင်းလေဟုတ်တယ်ကစားသမားတွေစိတ်သက်ညံ့ပြင်းနေဆိုရင်ဘယ်သဘွန်သာမှရှင်းရှင်းမတည်တတ်နိုင်ဘူးရှင်းရှင်းလဲသူတို့ကိုမထောက်မှန်ပေးနိုင်ဒီလိုမျိုးလဲယုံကြည်မှာမဟုတ်ဘူးလေအဲ့လိုပေါ့ဒါကတော့ကျွန်တော်ဖြစ်စေချင်တာကတော့ကျွန်တော်တို့ဒါအတိုင်းလောကတဲ့ဟိုခုနောက်မှဝင်လာတော့မဲဒါညီငယ်လေးတွေကစားသမားလေးတွေအတူယူပါလို့ပဲကျွန်တော်ကတော့မှားချားချင်ပါတယ်နော်ဝင်ငယ်ဖတ်ထားပြီးចောင်းသားမိသွားပြီးကောင်းကောင်းမနေနိုင်ចောင်းသားချာသေးတယ်ဝင်းငယ်ဟုတ်အိတ်ပါပဲဗျာနော်ကျွန်တော်တို့ဟုတ်တယ်ကောင်းတယ်ဒီပရမတ်တကောင်းဘဇူးကိုမကျေနပ်လို့ပြောနေတာလည်းမသိဘူးလေအဲ့လိုမကျေနပ်တဲ့လူကတော့ကျွန်တော်ကမရှိပါဘူးကျွန်တော်ရဲ့စိတ်ဆန္ဒကိုဖြစ်စေခြင်းနဲ့တိုင်းသမားတွေလည်းစိတ်ရင်းမှန်နဲ့ကစားမယ်တိုင်းလောကဘောစီတွေလည်းဒီနေပင်မှာပြုတ်ပြွှွှင်ွှင်နဲ့ချက်တမ်းမယ်ဆိုရင်ဒါကျွန်တော်တို့တိုင်းလောကကြီးကလုံးဝကိုဒါပန်းခင်းနဲ့လန်ဒလန်လို့ကျွန်တော်တို့မြင်မိပါတယ်နော်မာတင်နာဘီเอเซ่เอเซ่พี่ตัวพี่ผู้เงินมาในนั้นได้จังจ้าควันเสียดูส่องว้าเลยพี่จังจ้องไอ้กั่นจีนเนี่ยดูเนาะวุ้ยซ่าวุ้ยซ่าทีนี้ตัวก็တော့ကျွန်တော်တို့ရဲ့လိုင်းသားရအင်ပါယာရဲ့ဒီနေ့ကတော့နေဝင်ချိန်နေ့လို့ပြောရမှာเนาะဒီနေ့တနေ့ဒါတော့လိုင်းသားရအတွက်ဒါအိမ်မတမောက်ကန်ဆိုးသောနေ့တနေ့လို့ကျွန်တော်ကတော့မြင်မိတယ်ဗျာအကောင်းဆုံးကြိုးစားပြီးတော့ကကစားနေကြပြီမလေဒါအပေးအားတွေကများသွားခဲ့ပါတယ်နော်ကျွန်တော်တို့အမှတ်တွေပေးတာအရင်များသွားခဲ့ပြီးတော့ဒါမထင်မှတ်တဲ့ဆုံးရှုံးမှုတွေများသွားခဲ့တာပေါ့နော်ကျွန်တော်တို့ကျွန်တော်ကတော့ဒီလိုပဲမြင်မိတယ်ဗျာနော်ဟောင်ကောင်မာတင်လာတယ်ကျောင်းသားဟောင်ကောင်မာတင်လာကျောင်းသားအေး point ပါနော်ကျွန်တော်တို့ဟုတ်ပါတယ်ဗျာအမှတ်ပေးများသွားတာပါကဲ8 point မှာเนาะအမှတ်ကတော့ခိုးထားပြီကြံချောင်းမတင်ပြီလိုင်းသားចောင်းစားနင်းသွားခဲ့တယ် 9 point မှာเนาะကျွန်တော်အမှတ်ကတော့လက်လာ point ဗျာကျွန်တော်အမှတ်က
ဟုတ်တယ်ဗျာနော်အမပေးပြီးကြေးခေါ်တာမော်လမြိုင်အချင်းစီသွားတာပါဗျာလမ်းကြုံတော့ဒဲကြုံနေဒဲကြုံနေတော့မှာမရှိပါဘူးကြီးတယောက်မတက်ဘူးဦးကျော်တော့နောက်တော့ကြီးလို့နော်ဦးကျော်တော့ပန်းနေပွင့်သွားတာဆိုတော့ဒါအရင်တော့ဒါတကယ်ပါဗျာဒီမော်လမြိုင်နဲ့လက်ရှိမှာတော့ကိုမျိုးကြီးမှာကြောက်လို့ကိုမယူတာလိုင်းသားဟာညီနာမညီခတ်တဲ့နဲ့ဟာကိုမျိုးကြီးမှာကြောက်ကိုမယူတော့တာဩအဲ့တော့ပြောတာကိုမျိုးမယူဘူးဘာမလို့လဲအခုကတည်းကကျွန်တော်ဒါတကယ်တခြားဘောစီတွေအဲ့လိုမသိဘူးတခြားဘောစီတွေ1,000 2,000 3,000 4,000မနေထားပြီကျောင်းသားမိထားတယ်နိုင်သားရကျောင်းသားကျွန်တော်ရှက်လို့တပတ်ကြံသွားတယ်ထုတ်ပွဲကြီးတာတဲ့ထုတ်ပွဲလုံးဝမကစားပါဘူးလို့ပြောတယ်ဖွဲ့တော်တော့ဒီဖွဲ့တွေကလုတ်ပွဲလုံးဝမဆော့ပါဘူးเนาะလုတ်ပွဲလို့တကောင်းစင်လုံးဝမတတ်ပါနဲ့လို့ကျေးဇူးတင်ပါတယ်ဒါတော့ကျွန်တော်မော်လမြိုင်ထုတ်ပွဲလုံးဝမဘောစီပါဟာเนาะထိုင်တော့ပါတယ်ကိုရံကိုဖွဲဆော့ပါတယ်ကဲကျွန်တော်တို့ဒီပွဲတွေသာလုတ်ပွဲဆိုရင်အရှုပ်ထဲမှာဒုတ်ဆွဲပြီးတော့အုပ်ခွဲရမှာပဲဗျာနော်မနေနာပြီလိုင်းသာကြောင်းသာကောင်းပါတယ်ကဲ2 point ကဲဘန်ကတော့12 point ဗျာနော်ဘာမဆိုဖြစ်သွားနိုင်ခဲ့ပြီနော်12 point မှာရံကို FC ဆော့လို့အတွက်7သိန်းလောက်ရှုံးသားပါတယ်ခင်ဗျာနောက်မှာကိုရံကိုအော်နေတယ်နော်ဒီမှာအဲ့ဒီတန်ကတော့ကျွန်တော်တို့ပြိဿတွေမစိမ်းတော့ပါဘူးเนาะ7,400,000ရှုံးသွားမှာခင်ဗျာလုံးဝရေးနဲ့အကြီးကြီးပါခင်ဗျာဒါတော့ဒီဘက်ဘွက်တွေလုံးဝကိုရံကုန်ဖြစ်ပါတယ်ဒါတော့ပြိဿတွေနဲ့မစိမ်းသေးတဲ့ကိုရံကုန်ပဲဖြစ်ပါအောင်မပြောပါဘူးအဲ့ရှုံးတော့ကိုပကင်းကပြောလို့ခေါ်တော့ဦးနေတိုင်းနေတယ်ဦးကြီးတော့ကျွန်တော်တပတ်ပြဿနာတော့ဆိုးနေပြီတော့ဒီမဲ့ဒီမဲ့ကိုရံကုန်ပဲဖြစ်ပါတယ်ပြိဿတွေနဲ့မစိမ်းသောဘောစီတယောက်ပါเนาะထိုင်းနိုင်ငံမှာကစားသမားအများစွာကိုပံ့ပိုးကူညီထောက်ပံ့ထားတဲ့ကျွန်တော်ကတော့ဘုံပန်းကင်စင်တခုလိုပဲကိုရံကုန်တော့တင်စားပေးခြင်းပါတယ်เนาะဘာလို့ဆိုတော့ကစားသမားတွေအများဆုံးကိုသူဒါတာဝန်ယူပြီးတော့ပေါ်ဆောင်လာခဲ့တယ်ဗျာเนาะနားနိုင်မအေးလို့သူတပွဲကတော့လည်းမရှိသေးပါဘူးเนาะချင်းမခိုင်းရလို့ဒီမှာလူတွေလိုက်ရောင်းနေပါဘူးသူတတွေမှာမှာပလာတာတွေလိုက်ရောင်းနေတယ်เนาะကျွန်တော်လည်းသူတသူတပွဲမရှိသေးဘူးတခု20နဲ့ပါတဲ့သူတမောင်မင်းလိုက်ပါဘွယ်ပါဘယ်သူနဲ့ဘက်ကတော့ပြောလိုက်အောင်လေကိုရံကုန်နဲ့ဘက်ကပြီးတော့လိုက်တာပါလောင်းလိုက်ပါတယ်နော်ကိုရံကုန်တို့လင်မယားဘလောက်ထိတော်မှဟလာဟိုပျော်ပျော်နဲ့ပျော်ပျော်ပပနေတတ်လေပေါ့နော်အဲ့ဒါကိုရံကုန်ကမော်လမြိုင်ကလောင်းနေကိုရံကုန်မိမနဲ့သူတတော်ကလိုင်းသားရာလောင်းနေတော့စိုးနေအဲ့ဒါကတကယ်ပါနော်ဒါပေမဲ့လင်မယားတော့လင်မယားပါအဲ့မဲ့သူတို့အပျော်သဘောမျိုးလောင်းထားတာကိုကျွန်တော်ပြောပြတာပြီးတယ်ကောင်းကောင်းမနေနိုင်ပြီကောင်းပါတယ်လှိုင်းသာအကြောင်းသာနော်သူတ